ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျာကျွန်တော်ရဲ့ multi train ဆိုတဲ့ YouTube channel လေးအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ဗျဟုတ်ပြီကျွန်တော်ဒီနေ့ video လေးမှာလည်းခိုင်းလို့ပဲပေါ့နော်ကျွန်တော်ပစ္စည်းတစ်ခုကျွန်တော်ပြင်ပြပေးမှဖြစ်တယ်ပေါ့နော်အဲ့ဒီကောင်ကဘာလဲဆိုတော့ကျွန်တော်ဒီကောင်လေးပြင်ပြပေးမယ်ပြောရမယ်ဆိုရင်တော့ကျွန်တော်တို့တွဲဖို့ battery အားသွင်းတဲ့ set ပေါ့ဗျာဒီမှာသူကဒီမှာစစ်ဖို့နဲ့တွဲဖို့နှစ်ခုရေးပြီးအားသွင်းလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့cycle battery တွေကို battery OSO တွေပေါ့နော်အဲ့လိုမျိုးacid ပါတဲ့ battery လို့ပြောမှာပေါ့နော်အဲ့လိုမျိုး O တွေကိုကျွန်တော်အားသွင်းလို့ရတဲ့ battery charger လေးပေါ့နော်ဟုတ်ပြီဒီကောင်လေးကဘယ်လိုဖြစ်တာလဲဆိုတော့ကျွန်တော်အထဲမှာအလုံးမလုပ်တော့ဘူးပေါ့နော် power circuit ကလောင်သွားအလုံးမလုပ်တော့အဲ့တော့ကျွန်တော်အကောင်လေးကိုဘယ်လိုပြင်ပြီးတော့သုံးရမလဲဆိုတာကျွန်တော်ပြပြပေးမယ်အဲ့တော့ကျွန်တော်သူ့မှာရှိတဲ့ဒီဘေးပတ်လေးကစကူတွေတစ်ချက်လောက်ချွတ်လိုက်မယ်နော်ဟုတ်ပြီဒါဆိုရင်သူ့ရဲ့အထဲမှာပါတဲ့ပစ္စည်းတွေຢာတွေမှာ coin ပေါ့နော်ကျွန်တော်ဒီအဓိကသူ့ရဲ့ main coin ထုတ်ပါမယ်ဒီကောင် AC 220 volt ကနေပြီးတော့ AC 12 volt ပေါ့နော်12 volt ပြောင်းပြီးတဲ့ coin ထုတ်10 volt နဲ့12 volt ပေါ့နော်10 volt နဲ့12 volt ပြောင်းပြီးတဲ့ coin ထုတ်လေးဖြစ်တယ်ပေါ့နော် okay ကျွန်တော်ဒီကောင်အထဲမှာကျွန်တော်လောင်နေတဲ့ circuit ကတော့ကျွန်တော်ဖြုတ်ထားလိုက်ပြီးပါပေါ့နော်လောင်တဲ့ circuit ဖြုတ်ထားလိုက်ပြီးပါအဲ့တော့ကျွန်တော်ဒီမှာ AC ရဲ့ main ထုတ်ပေါ့နော်ဒီအထွက်မှာသူကဒီမှာ circuit ပေါ့နော်ဒီ၃ကျိုးမှာသူက circuit လေးထည့်ထားတာအဲ့ circuit လေးကလောင်သွားတဲ့ခါကျဒီကောင်အလုံးမလုပ်တော့ဘူးပေါ့နော်ဟုတ်ပြီဒီ coin လေးကြောင့်ကျွန်တော်အရှင်းပြရရင်သူကဒီမှာအမဲနှစ်ကျိုးကဝင်တာပေါ့ဒီဘက်နှစ်ကျိုးက AC 220 volt ဝင်ရတာဒီမှာဒီအမဲနှစ်ကျိုးပေါ့နော်ဒီမှာအမဲနှစ်ကျိုးဆိုတာဒါ plug ပေါက်သွားတာ AC 220 plug ပေါက်သွားတဲ့ကျိုးနှစ်ကျိုးကဒီကိုဝင်ထားတယ်ဒီဘက်က AC အဝင်ပေါ့နော်220အဝင်အပေါင်းလုံးမရှိကြိုက်တယ်လို့ပြလို့ရတယ်ဟုတ်ပြီဒီဘက်3ကျိုးကကြတော့ကျွန်တော်ဒီဘက်3ကျိုးကကြတော့ကျွန်တော်အလဲကဘုံပေါ့နော်အလဲကဘုံကျိုးဖြစ်တယ်ဒီနှစ်ကျိုးကိုတိုင်းကြည့်ရင်10 volt ထွက်မယ်ဒီနှစ်ကျိုးကိုတိုင်းကြည့်ရင်10 volt ထွက်မယ်ပေါ့နော်အဲ့တော့ဒီအစွန်းနှစ်ဖက်ကိုတိုင်းကြည့်တဲ့ခါကျရင်12 volt ထွက်မယ်အဲ့တော့ကျွန်တော်တို့ battery အားသွင်းတာမှာ10 volt battery အားသွင်းတာဖြစ်ချင်း10 volt battery ကိုအားသွင်းတာလို့ချင်းဒီအလဲနဲ့ဒီဘယ်နှစ်ငုတ်ကိုသုံးလဲရတယ်ဒီအလဲနဲ့ညာဒီနှစ်ငုတ်ကိုသုံးလဲရတယ်ပေါ့နော်အဲ့ဒါမှမဟုတ်ဘူးကျွန်တော်12 volt battery အားသွင်းတာလို့ချင်းဒီအလဲငုတ်ကိုမသုံးမနဲ့ဒီညာနဲ့ဘယ်အစွန်းနှစ်ကြိုးကိုကျွန်တော်သုံးချင်းဖြစ်တာကျွန်တော်12 volt battery အားသွင်းလို့ရမှာဖြစ်တယ်ပေါ့နော်โอเคကျွန်တော်ဒီဗီဒီယိုလေးမှာကြာကျွန်တော်ကဒါကကျွန်တော်12 volt battery ကိုပဲအားသွင်းတာလိုချင်တာဖြစ်တဲ့အတွက်ကိုဒီအလဲငုတ်ကိုမသုံးတော့ဘူးဒီဘေးအစွန်းဒီနှစ်ငုတ်ကိုပဲသုံးမယ်ပေါ့နော်ဒီနှစ်ငုတ်ကိုပဲသုံးမယ်အဲ့တော့ကျွန်တော်ကဒီ cloud တွေပါညာကွာကိုလည်းတွားပြီးစဉ်းစားစရာမလိုတော့ဘူးပေါ့နော်လွယ်လွယ်ကူကူရိုးရှင်းဆုံးနီလန်းလေးနဲ့ကျွန်တော်ပြပြပေးမယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာ bridge rectifier diode လေးအရင်တစ်ခုโอเคအဲ့တော့ကျွန်တော်ဒီမှာ bridge rectifier diode လေးတစ်ခုကိုအရင်ဆုံးစပြီးတည်ဆောက်မယ်ဒီမှာဒါဆိုရင် bridge rectifier diode ဟုတ်ဒီလုပ်ဖို့ဆိုပြီးတော့ဒီမှာ diode လေးကျော်ဝဲထားတယ်ပေါ့နော်ဒီမှာ 1 ampere diode လေးဒီကောင်နံပါတ်က 1M4007 ပေါ့နော်ဒီကောင်လေးတွေရှိတယ်အဲ့တော့ကျွန်တော်ဒီကောင်လေးက bridge rectifier လုံးမှာဖြစ်တဲ့အတွက်ကို၄လုံးလိုအပ်တယ်အဲ့တော့ okay အဲ့တော့ကျွန်တော် full wave bridge rectifier ကိုဘယ်လိုတိဆောက်ရမလဲဆိုတော့ကျွန်တော်အရင်တော့လည်းတစ်ခါပြပြဘူးတယ်ပေါ့နော်ဒါပေမဲ့ဒီ video လေးမှာထပ်ပြီးတော့ပြပြလိုက်ပါမယ်ဘယ်လိုလဲဆိုတော့ကျွန်တော်ဒီမှာ diode လေး၄လုံးပေါ့နော်ကျွန်တော် diode လေး၄လုံးဒီလိုပုံစံတိုင်းပဲဆွဲလိုက်မယ်နော်။ Okay ဒါဆိုရင်ကျွန်တော်တို့ဒီ full wave bridge rectifier diode လေးကျွန်တော်လောက်တာပြီးသွားပြီပေါ့နော်။အဲ့ဒါဘယ်လိုဆက်သွယ်လုပ်ထားလဲဆိုတော့ဒီမှာကြည့်မယ်။အရစ်ပါတဲ့ဖက်နဲ့အရစ်မပါတဲ့ဖက်စီကနေကျိုးတကျိုးစီထွက်လိုက်တယ်ပေါ့နော်။ကျွန်တော်ဒီကောင်ကိုလောလောကူကူဆင်ခြင်းဘယ်လိုဆင်မလဲဆိုတော့ diode နှစ်ခုအရစ်မပါတဲ့ဟာနှစ်ခုကိုအရင်ခဲဆော်လိုက်ဒီကနေတကျိုးထွက်လိုက်ပေါ့နော်။ဒီကနေတကျိုးထွက်လိုက်ပြီးတော့အရစ်ပါတဲ့ဟာနှစ်ခုအရစ်ပါတဲ့ဟာနှစ်ခုစုံတဲ့နေရာတစ်ခုနှစ်ခုကိုကျွန်တော်ခဲတူဆက်လိုက်ပြီးတော့ဒီကနေတကျိုးထွက်လိုက်ပေါ့နော်။အဲ့တော့ကျွန်တော်ကဒီနှစ်ခုစုံတဲ့နေရာသွားလိမ့်မယ်အဲ့တော့အဲ့ကျွန်တော်ဆက်ပေးရမှာဒီနှစ်ခုပဲရှိတော့မှာအဲ့တော့ဒီနှစ်ခုကိုဒီမှာစုံပေးလိုက်ပေါ့နော်ဒီနှစ်ခုစုံပေးလိုက်တဲ့ခါကျဒီကနေကြိုးထွက်လိုက်ထို့အတူပဲဒီအောက်မှာလည်းနှစ်ခုအရစ်ပါတဲ့ဖက်နဲ့အရစ်မပါတဲ့ဟာစုံတဲ့နေရာနေကြိုးထွက်ပေးလိုက်ပေါ့နော်ဟုတ်ပြီအဲ့ဒီမှာကျွန်တော်ဘယ်လိုပါဝါကျွေးရမလဲဆိုတော့ဒီမှာအရစ်ပါတဲ့ဟာနဲ့အရစ်မပါတဲ့စုံတဲ့ဟာအပေါ်နဲ့အောက်ပေါ့နော်အပေါ်နဲ့အောက်နှစ်ခုကိုကျွန်တော်ဟိုကဒီ coin ထုတ်ကထွက်လာတဲ့ AC 12 volt ဒီကိုပေးရမယ်ပေါ့နော်ဒီကောင်က AC 12 volt AC 12 volt AC 12 volt ကဒီနှစ်ခုကပေးရမှာအဲ့တော့ကျွန်တော်ဒီနှစ်ခုကို AC 12 volt transformer လာတဲ့ကောင် AC 12 volt ဒီကပေးသွားတဲ့ခါကျရင်ဒီနှစ်ခုကနေပြီးတော့ DC 12 volt ထွက်လာလိမ့်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်ဒီဘက်ကနေပြီးတော့အပေါင်းဒီဘက်ကနေအနှုတ်ထွက်လိမ့်မယ်နော်ဒါဆိုရင်ဒီနှစ်ကျိုးကဒါဆိုရင် DC 12 volt ကဒီကနေထွက်မှာပေါ့နော်ဒါဆိုရင် DC 12 volt အပေါင်းဒီဘက်ကကျတော့ DC 12 volt အနှုတ်
ထွက်လိမ့်မယ်ပေါ့နော်အဲ့တော့ဒီနှစ်ခုကနေပြီးတော့မှကျွန်တော်တို့ battery ကိုတွားပြီးတော့အားသွင်းလို့ရမှာပေါ့နော်ဟုတ်ပြီဒါလောက်ဆိုရင်ကျွန်တော်တို့ဒီ bridge rectifier တိုင်အောင်လေးကျွန်တော်လုပ်တဲ့ဟာကိုနားလည်သွားပြီလို့ထင်တယ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီကောင်လေးကိုကျွန်တော်လက်တွေ့သွားပြီးခဲဆော်လိုက်ကြမယ်โอเคအဲ့တော့ခဲဆော်တဲ့အဆင့်တော့မပြတော့ဘူးပေါ့နော်ခဲဆော်ပြီးမှကျွန်တော်ပြန်လာခဲ့မယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော်ခဲဆော်ပြီးသွားပြီပေါ့နော်ဒီမှာကျွန်တော်အဒီကပ်ပြမယ်ဒီမှာခဲဆော်ပြီးသွားပြီကျွန်တော်ဒီအောက်ကကျွန်တော်ခုနပုံဆွဲပြတဲ့အတိုင်းပေါ့နော်ဒီမှာဒီကောင်ကို student ပုံစံလေးပဲကျွန်တော်လုပ်ပြီးတော့ဒီဘက်ကနှစ်ဆဒီဘက်ကနှစ်ဆပေါ့နော်ဒါ AC တွဲဖို့ transformer ထွက်တဲ့နှစ်ဆကိုကျွန်တော်ဒီမှာဘယ်တစ်ခုညာတစ်ခုကိုဒီမှာလာထည့်ပေးထားရပါတော့ဒီအပေါ်အောက်နှစ်ခုကနေပြီးတော့အောက်ပို့ DC ဖို့ထွက်မှာပေါ့နော်အဲ့မှာအရင်နှစ်ခုစုံတဲ့နေရာကကျွန်တော်ကြည့်လိုက်တော့အရင်နှစ်ခုစုံတဲ့နေရာအပေါ်ဘက်အရင်မပါတာနှစ်ခုစုံတဲ့နေရာအောက်ဘက်ပေါ့နော်အဲ့တော့ဒီအောက်ကနေပြီးတော့အနှုတ်ထွက်မယ်ဒီဘောကနေအပေါင်းထွက်မယ်ပေါ့နော်အဲ့ကောင်ကြတော့ကျွန်တော်တို့ဟိုဘက်ထရီတွားပြီးကလစ်ပေါ့နော်ဒီမှာဘက်ထရီအားသွင်းမဲ့ကလစ်နှစ်ကြိုးဒီမှာတွားပြီးတော့ခဲဆော်ပေးလိုက်မယ်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီကောင်လေးကိုပြန်ပြီးတော့ပေါ့နော်အသုံးပြုလို့ရမယ်ကျွန်တော်တွဲဥဘက်ထရီကိုပြန်ပြီးအားသွင်းလို့ရမှာဖြစ်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်လေးကိုတစ်ချက်လောက်တွားပြီးတော့ဒီမှာထပ်ပြီးခဲဆော်လိုက်အောင်မယ်အားလုံးအချောတက်ပြီးတော့မှတစ်ချက်လောက်ပြန်လာခဲ့မယ်နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ခုဆိုရင်ဒါဆိုရင်အပြီးသက်ဖြစ်သွားပြီပေါ့နော်ဒီမှာကျွန်တော်ဒီကောင်လေးမှာကျွန်တော်ပြန်ပြောပြမယ်ဒီမှာမြင်ရလားမသိဘူးနော်ဒီနားလေးမှာဆွဲနေဆွဲပြလိုက်မယ်ဟုတ်ပြီဒီမှာအနီနဲ့ဒီအဖြူနှစ်ချောင်းကဒါ AC တွဲဖို့လာတာပေါ့နော်ဒီအဖြူနှစ်ချောင်း AC တွဲဖို့လာတာဒီအနီကကျတော့ဒါတွဲဖို့အပေါင်းဒီအမဲကကျတော့တွဲဖို့အနှုတ်ပေါ့နော်ကျွန်တော်ဒီလိုလေးတွားထားမယ်သူ့ရဲ့ဒီမှာကျတော့သူ့ရဲ့ကလစ်လေးနှစ်ခုပေါ့နော်ဒါဘက်ထရီတွားမဲ့ကလစ်နှစ်ခုရှိမယ်ပြီးတော့သူ့ကိုဒီမှာဒီဘက်ကိုလာပြီးတော့တက်မယ်ပေါ့နော် AC တွားမဲ့ AC plug တစ်ခုရှိမယ်ဒါလောက်ပဲနော်โอเคဒါဆိုကျွန်တော်စမ်းပြလို့ရပြီ output ထွက်ပြီပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်စမ်းပြပေးမယ်ပထမဆုံးအနေနဲ့ကျတော့ကျွန်တော်တို့ဒီကောင်ကိုမီတာလေးနဲ့စမ်းပြပေးမယ်ပေါ့နော်โอเคတော့မီတာလေးနဲ့စမ်းပြပေးမယ်မီတာရဲ့ဒီကောင်လေးပေါ့နော်သူဒီမီတာတိုင်းတဲ့ဟာလေးနှစ်ခုမှကျွန်တော်အပေါင်းအနှုတ်ကိုတွားပြီးတော့ဒီကလစ်နဲ့လွှဲချိတ်ထားပေးလိုက်မယ်ကျွန်တော်မီတာကိုကြည့်လိုက်မယ်ပေါ့နော်ကျွန်တော်ပါဝါပေးပြီးတဲ့ခါကျရင်သူရဲ့ voltage ဘယ်လောက်ထွက်လဲဆိုတော့တစ်ချက်ကြည့်မယ်ဒီမှာမီတာကိုကြည့်ထားနော်ဒါဆိုကျွန်တော် plug မထိုးပါသေးဘူးโอเคကျွန်တော်ဒီမှာ plug တော့ထိုးလိုက်မယ်ပေါ့နော်ဒီ AC 220ကို plug တော့ထိုးလိုက်မယ်โอเคဒီမှာဆိုရင်သူဒီမှာကဏ္ဍတစ်ခုပြနေပြီပေါ့နော်17.83ဒါဆိုရင် DC 17.83ဆိုပြီးတော့ကျွန်တော်ပြနေပေါ့နော် DC voltage ထွက်နေပြီအဲကျွန်တော်ဒီကောင်ကိုဘက်ထရီကိုတွဲဖို့ဘက်ထရီအားသွင်းလို့ရပြီပေါ့နော်ဒီကောင်ကအခုနေတာ 11.81 တာပြပြီမယ်ကျွန်တော်ဘက်ထရီမှာသွားချိတ်လိုက်တဲ့အခါကျရင်တော့ကျွန်တော်ဒီထက်ဘိုးကပို့ပြီးတော့တက်လာလိမ့်မယ်ပေါ့နော်ဒါထုံးစံပဲကျွန်တော်ဒီလိုတွဲဖို့ချာချာလောက်တာနဲ့ပတ်သက်ပြီးတော့ပေါ့ကျွန်တော်အရင်မှာလည်းဗီဒီယိုလေးတစ်ခုတင်ခဲ့ပြီးတယ်အဲ့ဒီဗီဒီယိုမှာကြာကျွန်တော် UPS ပေါ့နော်အဟောင်းမှာပါတဲ့ main တုံးကနေပြီးတော့ကျွန်တော်ဘက်ထရီချာချာဘယ်လိုလုပ်လို့ရမလဲဆိုပြီးကျွန်တော်ပြောထားတာပေါ့နော်အဲ့ဒီဗီဒီယိုမှာကြာတော့ကျွန်တော်တွဲဖို့ဘက်ထရီကိုအားသွင်းတဲ့ဒီအားသွင်းစရာချာချာတစ်ခုအစအဆုံးဘယ်လိုတိဆောက်လို့ရမလဲဆိုတဲ့ဟာကိုကျွန်တော်ပြောပြထားတယ်ပေါ့နော်တကယ်လို့အဲ့ဒီဗီဒီယိုကိုစိတ်ဝင်စားကြည့်ရှင်နေဆိုရင်ကျွန်တော် description မှာ link ထည့်ပေးခဲ့မယ်အဲ့ဒီတစ်ချက်လောက်ပြန်တော့လေ့လာနိုင်တယ်ပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်ကိုစမ်းပြပေးမှာမီလုံးနဲ့စမ်းပြပေးမှာပေါ့နော်တွဲဖို့မီလုံးနဲ့တစ်ခါစမ်းပြပေးမယ်โอเคဒါကြောင့်ကျွန်တော် cycle မှာအလှတက်တဲ့တွဲဖို့မီတီလေးတွေပေါ့နော်ဒီကောင်လေးကတွဲဖို့ပေးမှာโอเคဒီကောင်လေးတွေကိုကျွန်တော်သွားပြီးတော့ဒီမှာချိတ်ပြပေးပါနော်ဒီကောင်ရဲ့အပေါင်းလုံးနှစ်ခုမှသွားချိတ်လိုက်တဲ့အခါကျရင်ကျွန်တော်ဒီကောင်ကိုပါဝါပေးလိုက်တဲ့အခါကျရင်မီးလင်းလာမှာပေါ့နော်နောက်ပြီးဒီကောင်သွားပြီးတော့ဒီမှာပက်လက်ထိုးလိုက်မယ်โอเคဒါဆိုရင်ဒီမှာမီးလင်းသွားပြီပေါ့နော်အဲတော့ဒီကောင်12ဗို့ထွက်သွားပြီ DC 12ဗို့ထွက်သွားပြီပေါ့နော်ဒီကောင်က DC မထွက်ရင်မီးလင်းမှာမဟုတ်ဘူးเนาะโอเคအဲ့တော့ DC ထွက်သွားပြီမီးလင်းသွားဆိုတော့ကျွန်တော်အောင်မြင်သွားပြီအဲ့ဒါလေးကျွန်တော် acid battery လေးနဲ့တစ်ခါချိတ်ပြပေးမယ်ဟုတ်ပြီဒီမှာဆိုရင်ကျွန်တော် acid battery လေးကိုသွားပြီးတော့ဒီမှာသူ့ရဲ့ charger နဲ့သွားချိတ်ထားပါရင်เนาะအခါကျရင်ကျွန်တော်တို့ကဒီကောင်ရဲ့ voltage ကိုတစ်ချက်တိုင်းပြပေးမယ်မှန်မြင်လားကျွန်တော်12ဗို့ကျော်သွားပြီတွေ့လားဒီမှာဆိုရင်ဒါ battery နဲ့မချိတ်ခင် voltage ကဒီလောက်ရှိရပေါ့နော်ဒီမှာ17.ကျော်လေးပဲရှိရโอเคဒါဘက်ထရီမှာသွားချိတ်လိုက်တဲ့ခါကျရင်သူ့ရဲ့ voltage ကတက်လာလိမ့်မယ်ပေါ့နော်
ဒါဘက်ထရီမှာကျွန်တော်ထောက်လိုက်မယ်မြင်တဲ့အတိုင်းပဲတွေ့လားဒါ12.69စနစ်ဖို့ကျော်ပါတယ်အဲ့တော့သူကဒီမှာဒါကဘက်ထရီကိုအားသွင်းတာဖြစ်တဲ့အတွက်ကိုသူ့ရဲ့ voltage ကအချိန်ကြာလာနဲ့အမျှတဖြည်းဖြည်းတက်လာမှာပေါ့နော်ကျွန်တော်အားသွင်းတဲ့ဟာဒီကောင် acid battery ဖြစ်တဲ့အတွက်ကို14 volt လောက်ထိကိုဒီကောင်တက်ပြီးအားသွင်းလို့ရတယ်ပေါ့နော် okay ဒါအချိန်ကြာသွင်းမှာဒါလည်းအားတက်လာမှာဖြစ်တဲ့အတွက်ကိုကျွန်တော်တို့ဒါအချိန်ကြာရောမြိုက်ပြတော့ပေါ့နော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီနေ့ကျွန်တော်ပြင်ပြတဲ့ဒီ12 volt charger လေးကတော့အောင်မြင်စွာနဲ့ပြီးဆုံးသွားပြီပေါ့နော်โอเคအဲ့တော့ခုလိုမျိုးပဲပေါ့နော်ကျွန်တော်အိမ်မှာ12 volt battery အားသွင်းတဲ့ set လေးတွေမှာကျွန်တော် coil မလောင်သေးရင်ပေါ့နော်ဒီ coil မလောင်သေးရင်အခုလိုမျိုးနီလန်နဲ့ကျွန်တော်ပြန်လဲ diode လေးအစားထိုးပြီးပေါ့နော် rectifier diode လေးအစားထိုးပြီးတော့အားသွင်းစရာလေးအဖြစ်ပြန်လဲပြုပြင်ပြီးအသုံးပြုနိုင်တယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီနေ့နီလန်လေးကိုလည်းအားလုံးလည်းနားတဲ့သဘောပေါက်ပြီးတော့နှစ်သက်သဘောကျမယ်ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်ဗီဒီယိုလေးကြည့်ရှု update ပေးတဲ့အားလုံးလည်းကျေးဇူးအများကြီးတင်ပါတယ်နောက်ထပ်လည်းကျွန်တော်ဗီဒီယိုလေးကြည့်ရှုခြင်းနဲ့ဆိုရင်ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့နောက်ထပ်တင်မဲ့ဗီဒီယိုတွေကိုစောင့်ကြည့်အားပေးနိုင်ပါတယ်ဗျကျွန်တော် channel လေးကိုကြိုက်နေတဲ့ဆိုရင်လည်း like and share လေးနှိပ်ပြီးတော့ကျွန်တော်ကိုအားပေးသွားနိုင်ပါတယ်ဗျဟုတ်ပြီအဲ့ဆိုရင်ကျွန်တော်နောက်ထပ်လာမယ့်ဗီဒီယိုအသစ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါမယ်ဗျတတာ